တရားနာယူကြသောဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာမော်ဘီမြို့နယ်ကျေးဇူးရှင်တန်းကူကြောင့်ဆရာတော်အရှင်သူမြတ်ဒီတက္ကသိုလ်ဓမ္မယုံကြည်၌ဒုတိယညဖြစ်သော1326ခုနှစ်တစောင်းဘုံလဇန်း3ရက်နေ့ညအချိန်တွင်တရားသူတရားနာများကိုဆက်လက်ဟောကြားပါသဖြင့်အားလို့အပေတကားပိနိဗ္ဗာန်တကားဖွင့်ရန်ဆက်လက်နာကြတော်မူကြပါခင်ဗျာဆောင်းတဲ့ပုဂ္ဂိုလ်တရားတော်ဆရာဆရာတပည့်တော်မတို့ဆရာတပည့်တော်တို့အဝိဇ္ဇာမှောင်ကြီးဖုံးကံနေပါဖုံးကံနေလို့ပါအဲ့ဒီတော့သံဃာကြီးမှဝဲဩဃာကြီးမှလဲနေရပါလေအဲ့ဒီတရားတောင်းလိုက်ပါအဲဟုတ်တာပေါ့လေသံဃာကြီးမှဝဲဩဃာကြီးတဲ့မှာလဲနေရတယ်ပုဂ္ဂိုလ်တွေဘာကြောင့်လဲရတယ်အဝိဇ္ဇာပေါင်းကြီးကကာသိထားတာကိုဘယ်လိုအဝိဇ္ဇာလဲတရားတော်မှာညာလောဘတိဒေါသတွေမောဟတွေမာမနာတွေအဲ့ဒါတွေကလောဘတိဒေါသတွေမောဟတွေမာမနာတွေဆိုတဲ့တိတ်တလားတွေဖုံးဒါကြောင့်မလို့သံဃာကြီးမှာကြုတ်ကွင်းလျှောက်လဲကြရပါလေဒါသံဃာကြီးမရေးရင်မျောကြဘာကြောင့်မျောတယ်လဲအဲကိလေသာအာယုန်လေးလောဘကိလေသာ ड़ी ဒေါသကိလေသာ ड़ी မောဟကိလေသာ ड़ी မာမနာကိလေသာ ड़ी ဒီကိလေသာ ड़ी ဖုံးကနေတော့ဘာမှမသိတော့ပါဘူးဗျာယုံနာလည်းမသိဖြစ်တာလည်းမသိပြက်တာလည်းမသိသဘာဝသစ္စာကိုလည်းမသိမသိတော့သံဃာကြီးလဲတာပေါ့ဗျာလဲတာပေါ့မသိလို့လဲတာသိမလဲပါဘူးဗျာသိအောင်လုပ်ရင်သိပါတယ်ဗျာအဲ့တော့တချို့ပြောလေပြောတာရှိပါလိမ့်တယ်တရားယောဂီတရားမကျင့်နဲ့ယူသွားမယ်အဲ့ဒီလိုပြောဟောက်တာပဲသူတို့ပြောတာလဲမမှန်ဘူးလားမှန်ပါတယ်ဗျာယူတာပေါ့တရားကျင့်တဲ့ပုဂ္ဂိုလ်မှယူတာဗျာဟုတ်တယ်ဘာကြောင့်ယူတယ်လဲတဲ့ကဘာလာဆန်းတရက်တဲကယူလာလိုက်တဲ့အယူတွေဟာဘယ်ကြောက်ကောင်းမလဲအဲလောဘတွေဒေါသတွေမောဟတွေမာမနာတွေဒါတွေပေါင်းကြလာတော့သံဃာကြီးလည်းအခုဟာအတိတ်ကလာတုန်းကဒီအယူတွေကိုပျောက်အောင်လို့အခုဟာကပြင်သမထဝိပဿနာတရားကျင့်ကြအာထုတ်ကြတဲ့ပုဂ္ဂိုလ်တွေမကျင့်မကြမ်းမအာထုတ်တဲ့ပုဂ္ဂိုလ်တွေကအယူတွေဟာတရားကျင့်ယူသွားမယ်အဲ့ဒီပုဂ္ဂိုလ်တွေကဒါဖြင့်တရားကျင့်လို့ယူသွားတဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားတွေယူကုန်ပြီရှင်ပြည့်ရှင်ပြည့်စေကဗုဒ္ဓရေယူကုန်မလားယဟန္တာရေယူကုန်မလားအနာဂံကြီးရေယူကုန်မလားသရဂံရေယူကုန်မလားသောတာပန်ရေယူကုန်မလားမယူပါဘူးဗျာနိဗ္ဗာန်ကုကုန်ပါပြီအဲအခုယူတယ်ဆိုတဲ့ပုဂ္ဂိုလ်တွေကဘာတွေယူနေတယ်လဲတဲ့ဟုတ်တာပေါ့တရားရှင်းတဲ့ပုဂ္ဂိုလ်တွေယူတာပါသူများတယ်ပုံယူတယ်ရှိကပညာကရှိကထွက်တယ်နောက်ကပရမတ္တသက်လိုက်တယ်ရှိကမြတ်ပညာနဲ့ထွက်တာရှားမှုကြမှာပေါ့တရားဓမ္မလေးဟေးတဲ့အယုဟေးတဲ့အယုတဲ့အယုကပိုထူးတဲ့ဟေးတဲ့အယုကအိမ်ဥတက်ပြီးတော့ချီးပါတဲ့ဟောဒီလိုလုပ်အယုကပိုထူးတယ်တဲ့အယုကတမှုသာတယ်တဲ့အယုကအိမ်ဥတက်ချီးပါတယ်တဲ့ဟောဒီလိုပြောတယ်ပညာကရှိကထွက်အဲအခုမြတ်စွာဘုရားသာသနာတော်ကြီးမိတဲ့အချိန်ကသမထဝိပဿနာတရားပညာအထုတ်တဲ့ပုဂ္ဂိုလ်တွေကြတော့အယူတွေပါပဲဗျာအဲ့ဒီအယူတွေကပိုထူးပါလိမ့်မယ်ဗျာအဲ့ဒီပိုထူးလို့တမှုသာပါလေဗျာတမှုသာတော့အိမ်ဥတက်ပြီးတော့ရှင်းပါတယ်လို့ရှင်းကပညာကထွက်အဲ့ဒီတော့သမထဝိပဿနာတရားကိုပညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ကြတော့ယုံနာကိုမြင်တယ်ယုံနာကိုသိတယ်ပညာပရမတ်တဲ့ဝဲတယ်ဥပဒါန်ယုတ်ကိုလည်းသိတယ်သိလားသိလားတော့အတိတ်ကာလတုန်းကတဏှာငါစွဲလာလိုက်ကြတာယူပက်ခန္ဓာလည်းငါဝရณะခန္ဓာလည်းငါပင်ညက်ခန္ဓာလည်းငါပင်ခါရက်ခန္ဓာလည်းငါမနောဝိညာဏလည်းငါတဏှာငါစွဲလာတယ်အဲဒီငါစွဲနေတာကိုကဘာလာသန်းတည့်ရကစွဲလာတဲ့ငါစွဲကိုဖြုတ်ကြရသမထဝိပဿနာတရားကျင့်ကြအားထုတ်တဲ့ယောဂပုဂ္ဂိုလ်တွေကတော့အဲ့တော့ပို့ပြီးတော့သူတို့ကယူလိုက်တယ်အဲမကျင့်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေကြတော့ကောင်းတယ်
တသက်တာနိဗ္ဗာန်မျက်မှောက်ပြုတယ်။တသက်တာကိုမိမိမောမောနဲ့လောဘနဲ့လောဘအာယုန်နဲ့ဒေါသအာယုန်နဲ့မောဟအာယုန်နဲ့မာနအာယုန်နဲ့ဒီအာယုန်နဲ့ပြောနေတာ။ဒီအာယုန်နဲ့ပြောတော့အခုတော့ကောင်းသေးတာပေါ့။အခုတော့ချမ်းသာနေတယ်မယူဘူး။အနာဂတ်ကာလကျတော့တရားနှလုံးမကျင့်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေဒါဘယ်ပုဂ္ဂိုလ်မျိုးမဆိုဘုန်းကြီးဖြစ်ပေတယ်။တရားနှလုံးမှမကျင့်မကြမအားထုတ်တဲ့ပုံကိုယ်တွေယုံနာကိုသိရင်သိယုံနာကိုမြင်ရင်မြင်ဥပဒံယုတ်ကိုသိရင်သိမသိလို့ရှိရင်အခုတော့တက်တာနိဗ္ဗာန်ကိုမျက်မှောက်ပြုတ်နေတယ်ဒုက္ခဝေဒနာတွေခံစားချမ်းသာနေတာပဲဘိုင်းစပုတ်တွေသွားကြည့်လိုက်လေဒီယိုတွေနားထောင်လိုက်ဒါတွေလည်းအဲသမီးတွေသားတွေစိတ်တွေရွှေတွေပစ္စည်းတွေနဲ့ပြောနေလိုက်အာပြောနေတာအဲနိဗ္ဗာန်ချမ်းသာခံစားနေတော့တာပဲဒုက္ခခံစားအခုတော့ခံစားလို့ကောင်းသေးတာပေါ့ဒုက္ခရှိရင်ဒုက္ခရှိပါတယ်ဗျာဒုက္ခခံစားလို့ကုံတော့ခန္ဓာ၅ပါးယုံနာနာပါပြတ်တော့မယ်ဆိုတော့ပေပြီးတဲ့အပယ်လေးပါးသင်ပြီးတော့တိဋ္ဌာခန္ဓာပိဋ္ဌာခန္ဓာငရဲခန္ဓာနဲ့အဲ့ဒါဆက်ကြပြီးတော့ဆက်လို့ကုံးလို့မကုံတော့အဲ့ဒီတော့အခုတရားနှလုံးမကြည့်မကြမအားထုတ်တဲ့ပုဂ္ဂိုလ်တွေကြပြီဆိုရင်တရားကျင့်တဲ့ပုဂ္ဂိုလ်တွေကိုပြောနေပြောတာရှိတယ်အယူတွေဘယ်မှာသွားကျင့်လိုက်တာယူတယ်ဟုတ်တာပေါ့သူတို့ပြောယူတဲ့ပုံကိုလည်းယူမယ်ဘာကြောင့်ယူတယ်လဲတဲ့ပြညာပရမမမသိလို့ယူတာပါဗျာတရားကျင့်ရင်တကယ်အစ်စ်တရားမှန်လို့ရှိရင်ဘယ်တော့မှမယူပါဘူးဗျာအတိတ်ကာလတုန်းကယောဂအယူတွေတော့ပျောက်ကင်းတယ်ဓမ္မအရှင်းနဲ့တိုက်လိုက်ရင်ပျောက်ပါလေဗျာအဲ့ဒီတော့အတိတ်ကာလတုန်းကစွဲလာတဲ့ဒိဋ္ဌိကြီးတွေငါကြီးတွေအစွဲကြီးတွေအဲ့ဒီအစွဲကြီးပျောက်ပါလေဗျာအဲအသွဲပြောက်ပြီဆိုလို့ရှိရင်အပေလေးပါတော့ပါလေညာအဲ့တော့ကဘာလာသန်းကြည့်တဲ့ကဆွဲတဲ့အသွဲတရားအဲတရားမှန်လို့ရှိလို့ရှိရင်မယူပါဘူးမမှန်လို့ရှိရင်ယူလိုက်ဘာကြောင့်လဲတရားပြတဲ့ပုဂ္ဂိုလ်ကလည်းအမှန်တရားကိုပြနိုင်ပါတရားပြတဲ့ပုဂ္ဂိုလ်ကလည်းသောတာပန်ကြီးဒီပါမှာတရားပြတဲ့ပုဂ္ဂိုလ်ကလည်းသရဂံဒီပါမှာတရားပြတဲ့ပုဂ္ဂိုလ်ကလည်းအနာဂံကြီးဒီပါမှာအရဟတမအရဟတပုဂ္ဂိုလ်ရပါမှာသူရတဲ့တရားသူပြပါလိမ့်မယ်ဗျာသူရတဲ့တရားသူပြတာဘာလဲတဲ့သောတာပန်များတော်ပြကိုတော်မြတ်ကြီးဟာတော်တဲ့ကိုပွားပြီးကျက်လည်းဦးတော့သမထနယ်တဲ့နှစ်နေတော့ဝိပဿနာဉာဏ်မမြင်လေးပညာမဖြစ်သေးတော့သမထနယ်တဲ့နှစ်နေတော့သူကဘာကြောင့်သမထနယ်တဲ့နှစ်လဲအတိတ်ကလာလုံးကဝစီဗေဒကံထိုက်လိုက်တာဟုတ်ဝစီဗေဒကံထိုက်တော့သူများဖះ6ရက်နဲ့ကျင်းရတယ်ကိုယ်တော်6ရက်ကျင့်ရကွာငါသာဖရာဖြစ်လို့ရှိရင်ငါ6နှစ်လုံးလုံးကျင့်ပါမယ်လို့အဲ့ဒီလိုဝစီဗေဒကံလေးမြက်လိုက်တာနဲ့သူကျင့်တဲ့အချိန်ခါကျတော့တရားဓမ္မများ6နှစ်လုံးလုံးကျင့်ရပါတယ်ဗျာ6နှစ်လုံးလုံးကျင့်ပြီးမှ6နှစ်ကကျော်သွားတော့မှတညာတယ်သုလာသောတာပန်လည်းဖြစ်ခဲ့တယ်မေတ္တိမာသောတာပန်လည်းဖြစ်ခဲ့တယ်မဟာသောတာပန်ကြီးလည်းဖြစ်ခဲ့တယ်သရဂံလည်းဖြစ်ခဲ့တယ်အနာဂံကြီးလည်းဖြစ်ခဲ့တယ်ယဟန္တာလည်းဖြစ်ခဲ့တယ်ယဟန္တာရီဖြစ်ပြီးတော့တပြင်းညွတ်တာရွှေညာတော့ရပြီးတော့ဖျားဖြစ်ပါတယ်ဗျာအဲဖျားဖြစ်တော့မှဒကာဒကာမများသူဖျားဖြစ်ပြီးဆိုတော့ဝင်ခံတယ်လက်ဦးတော့ကဖျားမဖြစ်တုန်းကတော့ဝင်မခံဖျားဖြစ်ပြီးဆိုရင်ငါဖျားဖြစ်ပြီလို့ဝင်ခံပါတယ်ဗျာဝင်ခံရင်မှန်ပြီလားမှတ်တော့အဲ့ဒီတော့ငါတော့ဖျားဖြစ်ပြီဟေးလို့ဝင်ခံရင်မှန်တာပဲဘာကြောင့်လဲတဲ့မြတ်စွာဘုရားကိုတော်မြတ်ကြီးကသူကျင့်လာတဲ့အကျင့်လေးဟာမဟာသောတာပန်ကြီးလည်းဖြစ်ခဲ့တယ်သရဂံလည်းဖြစ်ခဲ့တယ်အနာဂံကြီးလည်းဖြစ်ခဲ့တယ်ယဟန္တာလည်းဖြစ်ခဲ့တယ်သဗ္ဗညုတ္တရွှေညာတော်ရလို့ဖရာအဖြစ်တော့ရတော့မှအဲ့တော့မှငါဖရာတော့ဖြစ်ပြီဖရာဖြစ်ပြီဆိုတော့ပြင်စဝက်ကြီးငါဥကလည်းအဲဘယ်လိုအယူသူတို့အယူဆွဲလိုက်တယ်ဆိုတော့ဂေါရမမြတ်စွာဘုရားကွာအခုသုံးနေခံစားတော့လည်းဦးသုံးမစားပဲနဲ့နေလားငါလားကျင့်နေတာမှဖရားမဖြစ်ပဲနဲ့သုံးနေခံစားဘယ်တော့ဖရားဖြစ်မလဲကဲသူ့ကြွားကြသူ့ဆိုပြီးတော့ခွဲထွက်သွားပြင်စဝကိငါဥကလည်းမြတ်စွာဘုရားကိုတော်မြတ်ကြီးကိုယုံမှမှုကိလေသာကြီးအစွဲကြီးဥပါဒာကြီးဖြစ်ပြီးတော့တခါတည်းငါဥထွက်သွားတယ်ငါဥထွက်သွားတော့သူတို့ဘာလဲသူတို့ကျင့်နေတယ်ကျင့်နေတော့မြတ်စွာဘုရားကိုတော်မြတ်ကြီးကလည်းတပိညုတရှင်ညာတော်ရတော့ဖရားဖြစ်တယ်ဗျာဖရားဖြစ်တော့ရွှေညာတော်ကိုရွယ်နဲ့ဖြန့်ကြည့်လိုက်။ရွှေ
ွှင်းညာတော့ကိုညာနဲ့ဖြန့်ကြည့်လိုက်တယ်သင်္ခါငါတီငါဖရာတော့ဖြစ်ပြီချွတ်ထိုက်ချုပ်ဝင်ရှိတဲ့ပုဂ္ဂိုလ်ကဘလို့အရင်ဆုံးချွတ်ရပါမလဲပတ်ပြင်ညုတာရွှေညာတော်ကွန်ရွယ်ဖြင့်ဖြန့်ကြည့်လိုက်တဲ့အချိန်ခါမှာပင်စဝက်ကြီးငါဥ့ကိုအရင်တရားဥ့ခေါ်ရမယ်လို့သွားပြီးဉာဏ်ပညာမြင်ပညာသိပါလေဗျာပညာမြင်ပညာသိတော့မြတ်စွာဘုရားကိုတော်မြတ်ကြီးကပင်စဝက်ကြီးငါဥ့ရှိတဲ့နေရာကိုသွားပြီးတရားဟောတော့ကြွသွားတော့ပင်စဝက်ကြီးငါဥ့ကလည်းသူတို့မြတ်စွာဘုရားကြွလာတာမြင်တော့ပင်စဝက်ကြီးငါဥ့ကဘယ်လိုပြောဆိုင်လဲဟေးအော်မှာတော့ဂေါရမတော်လာပြီဂေါရမလာပြီဘာမှဝစ်ကြည့်ဝင်းငယ်မပြုတ်ပါဘူးဘာမှကြိုးဆိုခြင်းမလုပ်ပါဘူးကြားလည်းခင်မပေးရဘူးရေလည်းလှမ်းပြီးမပေးရဘူးတပြည့်စီလည်းမနေရဘူးစီစုပ်ပေါ်ဝါတွေလည်းစီလည်းမသေးပေးရဘူးငါဥတိုင်ပင်ပြီးတခါတည်းထားလိုက်မြတ်စွာဘုရားကိုရောမြတ်ကြီးကကြွလာလို့အနာရောက်တော့ပြစ်စဝက်ကငါဥမနေနိုင်တော့ဘာနေနိုင်မလဲသို့လက်စွာဘုရားကိုတော်မြတ်ကြီးကဘုရားဖြစ်သွားမှာဟုတ်ဘုရားဖြစ်သွားတော့တတ္တိညတာရှင်ညာတော်ရသွားတော့ဘုရားအဖြစ်သူရသွားတော့မြတ်စွာဘုရားလည်းအနာလည်းရောက်သွားပြင်စားဝက်ကိငါ့ဦးကမနေနိုင်တော့အဲအနာလည်းရောက်ရောက်မလာပါဘုရားရည်ကြီးတော်ပေါက်ပါရည်ကြီးတော်ပေါက်ပါဦးစီသေးပေးတဲ့ပုဂ္ဂိုလ်လည်းစီသေးပေးတပြည့်စီလဲတဲ့ပုဂ္ဂိုလ်လည်းတပြည့်စီလဲနေရာပြင်းတဲ့ပုဂ္ဂိုလ်နေရာပြင်းအဲပြင်စားဝက်ကိငါ့ဦးတစ်ခါတည်းတော့ပြေတယ်လက်ဦးတော့တိုင်ပင်ထားတယ်သူတို့ပြင်းမားတယ်ပြင်းမားလိုက်တာဟုတ်အဲပြမပြီးတော့မြတ်စွာဘုရားအနာရောက်လာတော့အကုန်လုံးသူတို့ဝစ်ကြီးဝက်နဲ့အကုန်ပြုတ်ကြပြုတ်ကြတော့မှအဲ့ဒီတော့မှတပြည့်စီလဲတဲ့ပုဂ္ဂိုလ်ကလည်းလဲအဲရေချမ်းရေအိုးကပ်ပြီးတော့ရေတိုက်တဲ့ပုဂ္ဂိုလ်တိုက်ခြေသေးပေးတဲ့ပုဂ္ဂိုလ်ခြေသေးပေးတပြည့်စီလဲအိယာခင်းအဲအထိုင်လေးခင်းပြီးတော့တခါတည်းထားတော့မြတ်စွာဘုရားကိုတော်မြတ်ကြီးကတမနင်ခွေတဲ့ပြီးထိုင်လိုက်အဲ့ဒီတော့မှမြတ်စွာဘုရားကိုတော်မြတ်ပင်တို့ငါဖျားဖြစ်ပြီမယုံပါဘူးညာပဲယုံမလဲအဲ့ဒီတော့မယုံတော့မှအေးမင်းတို့ဉာဏ်ဝက်ကြီးငါဥကလည်းမြတ်စွာဘုရားဖြစ်မယ်ဆိုတဲ့ကူက तू ကဘေးဒင်စက်ကြာတွေရထားတာကိုဖျားဖြစ်မယ်ဆိုတော့ तू တို့ဒီပုဂ္ဂိုလ်တော့ဖျားဧကံစင်သက်ဖြစ်မှာပဲငါတို့သူ့အရင်သွားပြီးတော့တဲ့ကကျိုးနေမယ်ဆိုပြီးတော့တမာရီလုံငန်းနေတော့တမာရီကိုဒုနဲ့တည်းရထားအဲ့ဒီတော့ဒုနဲ့တည်းရထားပါဗျာတမာရီတွေကအဲ့ဒီဉာဏ်ဝက်ကြီးငါဥကသမာဓိကြောင့်ပညာဖြစ်ရပါဘူး။အဲဒီတော့ဒကာဒကမများသမာဓိကြောင့်ပညာဖြစ်တဲ့သဘောတရားအော်အယူတွေအစတွေမှားနေကြတော့အဲဒီတော့မြတ်စွာဘုရားကိုရောင်မြတ်ကြီးကတမလင်းချိန်တဲ့ပြီးတော့အသင်းတို့ငါတရားဟုခေါ်မယ်ဆိုတော့ငါဖျားဖြစ်ပြီဒီလိုပြောမယုံပါဘူးဗျာ။ယုံသေးတာမယုံတော့မယုံသေးဘူး။နောက်ကြတော့တရားဟုခေါ်တော့ဘယ်ဟာခေါ်လဲတဲ့ဓမ္မစက်ကြာတရားတော်မြတ်ကြီးခေါ်လိုက်သစ္စာ၄ပါးတရားတော်များကြီးအဲဒီသစ္စာ၄ပါးတရားတော်များကြီးဓပ္ပရမသစ္စာကြီးဟောလိုက်ဓာတ်ကြီး၄ပါးလက္ခဏာသဘောတရားကြီးဓာတ်ကြီးဟောလိုက်တော့ကျင်စဝတ်ကြီးငါးဥကလည်းအတ္တကလာတုံးကပမာတိကအားကြီးကောင်းနေပါတယ်ဗျာအဲ့ဒီတော့မြတ်စွာဘုရားဓမ္မသက်္ကာတရားတော်များကြီးဟောလိုက်တဲ့အချိန်ခါမှာအသင်တို့ခန္ဓာဓာတ်ထဲမှာပထဝီဤလက္ခဏာသဘောတွေအာဘောဤလက္ခဏာသဘောတွေတေသောဤလက္ခဏာသဘောတွေဝါယောဤလက္ခဏာသဘောတွေနာဤသဘောတရားတွေယုံနဲ့နာနဲ့တထတိဖြစ်တထတိပြတ်တဲ့လက္ခဏာသဘောတွေဒါတွေကိုလက္ခဏာတင်ပြီးတော့မြတ်စွာဘုရားကတခါတည်းပြင်စဝတ်တွေငါဥကိုဟောလိုက်တဲ့အချိန်ခါမှာအသင်တို့ခန္ဓာဓာတ်ထဲမှာရှာလိုက်ကြသံမြတ်စွာဘုရားကလက်ထောက်ပြဟိုကလည်းသမာဓိကောင်းနေတဲ့ပုဂ္ဂိုလ်တွေကိုလက်ထောက်ပြလိုက်တော့မြတ်စွာဘုရားကိုတော်မြတ်ကြီးကဓာတ်ကြီးလေးပါးဤလက္ခဏာသဘောခွဲပြီးတော့အသင်တို့ခန္ဓာဓာတ်တွေမှာပထဝီဤသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားဝါယောဤသဘောတရားပထဝီသဘောတရားကဖောက်ပြန်လာနိုင်တယ်အာဘောဤသဘောတရားဖောက်ပြန်လာနိုင်တယ်တေဇောဤသဘောတရားဖောက်ပြန်လာနိုင်တယ်ဝါယောဤသဘောတရားဖောက်ပြန်လာနိုင်တယ်အသင်တို့ခန္ဓာဓာတ်အာယုန်လေးပြုတ်ပြီးတော့သိလိုက်ကြအဲ့ဒီခိုင်းတယ်ပြတ်ပါလားတင်းပြီးပြတ်ပါလားဘယ်တော့သဘောပေါက်သွားလဲအဲ့တော့မြတ်စွာဘုရားကိုရောင်မြတ်ကြီးကအနိစ္စသဘောတွေဒုက္ခသဘောတွေအနတ္တသဘောတွေလက္ခဏာရေ၃ပါးကိုတင်ပြီးတော့တခါပြလိုက်တယ်အဲ့ဓာတ်ကြီး၄ပါးအဲ့ဓာတ်ကြီး၄ပါးကိုတင်ပြလိုက်တော့အသင်တို့ခန္ဓာတတ်ထဲမှာပထဝီဤလက္ခဏာတွေကတင်းနာပေါ်လာတယ်တင်းတယ်လို့သိတယ်နာတင်းနာပြတ်သွားတော့တင်းတယ်လို့သိမှုကလည်းမရှိတော့ဘူးနာယုံနှစ်ပါးတထတိဖြစ်ပြီးတထတိချုပ်သွားပြန်ပြီအဲ့ဒါခန္ဓာ၅ပါးယုံနာ၅ပါးတထတိဖြစ်တထတိချုပ်သွားလိမ့်မယ်မင်းတို့ရှုလိုက်ကြ
တင်းနာကပြတ်သွားတော့တောင်းနာပေါ်လာလိမ့်မယ်တောင်းနာလို့သိတဲ့တောင်းတယ်လို့သိတဲ့နာပေါ်လာလိမ့်မယ်တောင်းနာပြတ်သွားတော့တောင်းတယ်လို့သိမှုပါလည်းမရှိတော့ဘူးခန္ဓာ၅ပါးယုံနာ၅ပါးတထတိဖြစ်ပြီးတထတိချုပ်သွားတာမြင်လိမ့်မယ်အဲ့ဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးကအနိစ္စလက္ခဏာကိုသင်ပေးလိုက်အဲ့ဒီတော့မှပထဝီသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားပထဝီသဘောတရားကတင်းလာလိမ့်မယ်တင်းလာကပြတ်သွားလိမ့်မယ်တောင်းလာလိမ့်မယ်တောင်းလာကပြတ်သွားလိမ့်မယ်ထုံလာလိမ့်မယ်ထုံလာကပြတ်သွားလိမ့်မယ်ကျင်လာလိမ့်မယ်ကျင်လာကပြတ်သွားလိမ့်မယ်အောင်လာလိမ့်မယ်အောင်လာကပြတ်သွားလိမ့်မယ်ကြိုက်လာလိမ့်မယ်ကြိုက်တာကပြတ်သွားလိမ့်မယ်ကြက်လာလိမ့်မယ်ကြက်တာကပြတ်သွားလိမ့်မယ်ယိုစီးလာလိမ့်မယ်ယိုစီးတာကပြတ်သွားလိမ့်မယ်ပူလာလိမ့်မယ်ပူတာကလည်းပြတ်သွားလိမ့်မယ်အေးလာလိမ့်မယ်အေးလာကလည်းပြတ်သွားလိမ့်မယ်တွန်းလာလိမ့်မယ်တွန်းလာကလည်းပြတ်လိမ့်မယ်ကံလာလိမ့်မယ်ကံလာကလည်းပြတ်လိမ့်မယ်အဲဓာတ်ကြီးလေးပါသူ့တက်ငါလုတ်တက်ပြီးတော့ဖြစ်လိုက်ပြတ်လိုက်ဖြစ်လိုက်ပြတ်လိုက်အနိစ္စသဘောတည်းမြင်လိမ့်မယ်လို့အဲ့ဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးကလက်ထောက်ပြီးတော့ပြရဲသင်္သေးချာချာရှုပ်လိုက်တော့ဩမြတ်စွာဘုရားဟောထားတဲ့တရားဟာဖြင့်ဩတင်းတဲ့ယောက်ကလည်းတင်းတာကသူ့သဘောနဲ့သူ့ဖောက်ပြန်ပြီးပြတ်သွားပါလားနာနေယုံနဲ့တထပ်ကြီးဖြစ်ပြီးတထပ်ကြီးပြတ်ပါလားဘဝဒီအမျိုးမျိုးပြောင်းပြီးတော့ဖြစ်ပြင်းနေတဲ့အနိစ္စပါလားဆိုတော့ ਪਰ မတ်မြင်ပါပြီဗျာအဲခန္ဓာမှာရှားလိုက်တော့ဒီလိုမြင်တာဗျာအဲ့ဒီတော့ဩဓာတ်ကြီးနေပါဤလက္ခဏာသဘောကနာနဲ့ယုံနဲ့တထတိဖြစ်ပြီးတထတိပြတ်တဲ့သဘောတရားတွေပါလားတင်းနာကပေါ်တင်းနာကပြတ်တောက်နာပေါ်တောက်နာကပြတ်ထုံနာပေါ်ထုံနာကပြတ်ကျင်နာပေါ်ကျင်နာကပြတ်ကြိုက်တာပေါ်ကြိုက်တာကပြဲအောင်နာပေါ်အောင်နာကပြဲပူရာပေါ်ပူရာကပြဲကြက်တာပေါ်ကြက်တာကပြဲတွန်နာပေါ်တွန်နာကပြဲအောင်နာပေါ်အောင်နာကပြဲဖြစ်လိုက်ပြစ်လိုက်ဘဝဒီအမျိုးမျိုးပြောင်းပြီးတော့ဖြစ်ပြဲနေတဲ့ဒုက္ခကြီးပါလားဒုက္ခသစ္စာကြီးမြင်ပါပြီဗျာအဲ့ဒီဒုက္ခသစ္စာကြီးမြင်တော့အကြောင်းကိုမြင်လာဒုက္ခကိုမြင်လာဒုက္ခမြင်မှဒုက္ခမြင်ပါတယ်ဗျာဒုက္ခမမြင်ဘယ်တော့မှဒုက္ခမမြင်တာဝကြီးဖတ်နေလို့ဒုက္ခတွေ့ပါမှာဘယ်တော့မှမတွေ့ပါဘူးဗျာအဲ့ဒီတော့မြတ်စွာဘုရားကိုရောမြတ်ကြီးကဓာတ်ဤသဘောတည်းယုတ်ဤသဘောတည်းနာဤသဘောတည်းလက္ခဏာကိုတင်ပြီးပြလိုက်တော့ဒကာဒကမများပြင်စားဝက်ကင်ငါဥဟာတထိုင်နေတဲ့သောတာပန်ဒီပါရဗျာ။ဘာကြောင့်ဒီတယ်လဲတဲ့မြတ်စွာဘုရားကိုရောမြတ်ကြီးကသုလာသောတာပန်လည်းဖြစ်ခဲ့ပါရဗျာ။မစ္စိမာသောတာပန်လည်းဖြစ်ခဲ့ပါရဗျာ။မဟာသောတာပန်ကြီးလည်းဖြစ်ခဲ့ပါတဲ့သရဂံလည်းဖြစ်ခဲ့ပါတယ်။အနာဂံကြီးလည်းဖြစ်ခဲ့ပါတယ်။ယဟန္တာလည်းဖြစ်ခဲ့ပါတယ်။သတ်ပြညုတာရွှေညာတော်ရပြီဖရာဖြစ်တော်ရပါသူကပြလိုက်တော့ယဟန္တာတဲမကြပါဘူးဗျာအဲ့ဒီတော့ဒကာဒကာမများဆရာအကြီးကြီးပါတယ်ဗျာဆရာမားနဲ့တွေ့နိုင်လို့ရှိရင်သံဃာနုံနေကြလိမ့်မယ်ဆရာမားနဲ့တွေ့ကပါသံဃာကိုကာပြနိုင်လိမ့်မယ်ဆရာမားနဲ့တွေ့လို့ရှိရင်အဲဖုန်ကြီးခြင်းနဲ့ဂုံကြီးခြင်းနဲ့ဆရာတွေနဲ့တွေ့လိုက်ပြီဆိုရင်ပြန်သာရီနဲ့ကြည့်ပြီးတော့ပြနေလို့ရှိရင်ပြန်ယူကြနိုင်မယ်ဘာကြောင့်ယူမလဲဒါကြောင့်မလို့ဘုန်းတော်တို့ကတရားကျင်တဲ့ပုဂ္ဂိုလ်တွေအယူတွေကိုအပြောခံရတာဘာကြောင့်အပြောခံရတယ်လဲတဲ့သောတာပန်မဖြစ်တဲ့ပုဂ္ဂိုလ်တွေကပြလိုက်တော့အဲ့ဒီမှာမြင်ခြင်းအားမြင်ညွှတ်ခြင်းအားညွှတ်သိခြင်းအားသိပြဉ္ညာပရမနဲ့ခွဲမပြေးနိုင်ဘူးအဲ့ဒီမှာယူသွားအဲ့ဒါဘာကြောင့်လဲတဲ့ဘာကြောင့်ယူလာလဲတဲ့ဆရာလောက်တဲ့လူကပြဉ္ညာပရမကိုမသိလို့ဗျာဆရာလောက်တဲ့လူကလည်းပြဉ္ညာပရမကွဲရမယ်ဗျာဥပဒံယုတ်ကိုလည်းသိရမယ်ဗျာဒီလိုမှမသိလို့ရှိရဖြင့်စာအုပ်ကြီးတွေကဟာကြည့်ပြီးတော့ပြနေလို့အလကားပဲဗျာဘယ်တော့မှမရဘူးဗျာမြတ်စွာဘုရား तू ကြင့်ပြီးမှပြတော့ तू ပြလိုက်တဲ့တရားတွေကြပြီဆိုရင်တထိုင်နေနဲ့သောတာပန်တည်တယ်တထိုင်နေနဲ့သရဂံတည်တယ်တထိုင်နေနဲ့အနာဂံတည်တယ်တထိုင်နေနဲ့ယဟန္တာဖြစ်တယ်ဘာကြောင့်ဖြစ်တယ်လဲမြတ်စွာဘုရားကအမှန်မြင်အမှန်သိအမှန်ဆွဲပြတယ်ဒါကြောင့်မလို့အမှန်မြင်အမှန်သိလိုက်ပြီတော့မှအဲသောတာပန်တည်တယ်အဲ့တော့တရားဓမ္မများလဲကြိုးစားလို့ရှိရင်တထိုင်နဲ့လည်းသောတာပန်ဤတည်ပါရဗျာသရဂံဤတည်ပါရဗျာအနာဂံဤတည်လည်းတည်ပါရဗျာယဟန္တာဤတည်လည်းဖြစ်ပါရဗျာအဲ့ဒီတော့မကြင့်မကြံမအထုတ်တဲ့ပုံကိုယ်တွေကတော့ဘယ်ဟာလာရမှာတော့တချို့အဲအယူကပိုထူးတယ်အယူကအိမ်ဥတက်ကြီးပါတယ်ဆိုတာတရားဓမ္မများအစလေးကအတိတ်ကာလတုန်းကဟောလိုက်တဲ့ဥစ္စာဘာကြောင့်အယူလို့အပြောခံရတယ်လေတဲ့ဆရာမားနဲ့တွေ့ကြလို့အယူပြောခံရတာဆရာမားနဲ့တွေ့လို့ရှိရင်အပြောမခံရပါဘူးဗျာဘာကြောင့်လဲတဲ့အမှန်တရားကိုသစ္စာလေးပါးကိုသီလသမာဓိပညာကိုသီလသမာဓိပညာမရှိဘူးလားတကယ်ရှိပါလားဗျာသစ္စာလေးပါးမရှိဘူးလားတကယ်ရှိပါလားဗျာဒီသစ္စာလေးပါးအမှန်ရပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများမဟာသောတာပန်ကြီးများ
သစ္စာလေးပါးရပြီဆိုလို့ချင်းအပြင်လေလာတိုင်းမလွင့်တော့ပါဘူးဗျာ။ဘာကြောင့်လဲတဲ့။သူ့ခန္ဓာကသူရထားတဲ့တရားပါဗျာ။သူ့ခန္ဓာကသူရထားတဲ့တရားဟာဖြင့်ဒုက္ခသစ္စာလည်းသိလိုက်ပြီ။သမုဒိယသစ္စာကိုလည်းသိလိုက်ပြီ။မေဃသစ္စာကိုလည်းသိလိုက်ပြီ။နိရောဓသစ္စာကိုလည်းသိလိုက်ပြီ။သစ္စာ၄ချက်ကိုသိလိုက်ပါပြီဗျာ။အဲ့ဒီသစ္စာ၄ချက်ကိုသိလိုက်လို့သူ့ခန္ဓာကိုယ်ကနာယုံနှစ်ပါးဖြစ်တာပြက်တာသဘာဝသစ္စာတွေကိုမြင်လိုက်ပြီဆိုလို့ချင်းဘယ်ဆရာမှဒုမထောက်ဘူး။ဘာကြောင့်လဲ။ဘယ်ဆရာမှလိုက်ပြီးတော့မယုံတော့ဘူး။ဘာကြောင့်လဲတဲ့။သစ္စာ၄ပါးတရားတော်များကြီးခန္ဓာကိုယ်ကရုပ်တဘာဝနာမ်တဘာဝသစ္စာမနိုင်ကြီးရပါဘူးဗျာ။သစ္စာမနိုင်ကြီးရတဲ့ပုဂ္ဂိုလ်ကြပြီဆိုရင်လေလာတိုင်းမလွင့်တော့ဘူး။ဘာကြောင့်လဲတဲ့။အဲ့ဒီသစ္စာမနိုင်ကြီးရလို့မဟာသောတာပန်ကြီးများဟာ။ဘာနဲ့အလားတူလဲဆိုလို့ချင်းဥပမာ။ရှစ်တောင်လောက်ရှိတဲ့ကြောက်တိုင်ပမာလို့ပေါ့။7တောင်လောက်ရှိတဲ့ကြောက်တောင်ကြီးဟာပြည့်မြေကြီးတဲ့4တောင်လောက်ပြုတ်ပြီးစိုက်လိုက်စိုက်လိုက်ပြီဆိုရင်အနောက်ကနေလာလို့ရှိရင်အရှိကိုလည်းမရင်းဘူးအရှိကနေလာလဲအနောက်ကိုမရင်းဘူးတောင်ကနေလာလဲမြောက်မရင်းဘူးမြောက်ကနေလာလဲတောင်မရင်းဘူးဘာကြောင့်လဲတက်ခံနိုင်နေပြီဗျာသစ္စာမနိုင်ကြီးရသွားပြီဆရာပြောတိုင်းသူမထောက်တော့ဘူးဆရာမှားကိုလည်းသိနေပြီဗျာအဲ့ဒီတော့ဒကာဒကမများမြတ်စွာဘုရားကိုရောမြတ်ကြီးကအတိတလုံးအများဆုံးလို့ဟောထားတဲ့အဲ့ဒါဆရာအရေးကြီးတဲ့ဒါဆရာအရေးကြီးလို့အကြောင်းကိုပေါ်ပြတာပါဒဂရကမများအဲ့ဒီတော့သောတာပန်တို့သရဂန်တို့အနာဂန်တို့ယဟန္တာတို့ဆိုရလဲအတိတ်ကအကြောင်းတရားအကျိုးတရားပါပဲဗျာဒဂရကမများအတိတ်ကအကြောင်းတရားအကျိုးတရားသမထ40ရှိတဲ့အနှစ်ကကြိုက်တာတော့လောက်ကြတာပါပဲဗျာသမထကိုအဲ့ဒီတော့တရားကဘယ်တရားဖြစ်ဖြစ်အမှားပဲမြတ်စွာဘုရားသမထ40ထားခဲ့အဲ့ဒီတော့တချို့လျောင်းသောရှိတော့အတိကတ်ဘိုက်အတိကတ်တဲ့နာဒီယာအတိကတ်တဲ့ငယ်တဲ့အတိကတ်တဲ့အကုန်လုံးတရားရှိတယ်အဲ့တော့ပညာပရမနှစ်ခုပြီးဖို့အရေးကြီးပါတယ်ဘာကြောင့်လဲဒါကပညာပါလားဒါကပရမပါလားဒါကယုတ်ပါလားဒါကနာမပါလားဒါကဝေရဏပါလားဒါကသင်ညာပါလားဒါကသင်္ခါရပါလားဒါကမနောဝိညာဏပါလားဒီလိုသိဖို့အရေးကြီးပါလေဗျာအဲဒီလိုသိလိုက်ပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများသောတာပန်လည်းတဲမကြဘူးသရဂံလည်းတဲမကြဘူးအနာဂံကြီးလည်းတဲမကြဘူးယဟန္တာလည်းတဲကြမယ်မထင်နဲ့မကြဘူးတလှိမ့်လေးတလှိမ့်လေးမြတ်စွာဘုရားကိုရောင်မြတ်ကြီးကတညာရင်းနဲ့သုလသောတာပန်မေဆီမသောတာပန်မဟာသောတာပန်သရဂံအနာဂံယဟန္တာသတိမြတ်ရှင်ညာတော်ရပြီဘုရားဖြစ်ရပါအဲ့တော့ဒကမကြီးတို့ဒကာကြီးတို့တဲမကြပါဘူးညာချင်းရပါလေဗျာသရာရှိသရာရှိရင်သောတာပန်လည်းတဲမကြဘူးသရာကံလည်းတဲမကြဘူးအနာကံလည်းတဲမကြဘူးအဲ့ဒီတော့ဒကာဒကမများသောတာပန်သရာကံဆိုတာခန္ဓာကိုအမှန်မြင်လို့အမှန်သိသွားပြီအမှားမြင်အမှားမြင်အမှန်မြင်ဒီနဌာလပဲရှိတယ်အဲ့ဒီတော့ဒကာဒကမများကဘာလာဇန်တရက်တဲ့ကအမားတွေနဲ့မြင်လာလို့အမားတွေနဲ့ပေါင်းတင်လာကြလို့ဘယ်ဟာတွေအမားတွေနဲ့ပေါင်းတင်ကြလဲအမားတွေကိုမြင်နေကြလဲဒကာဒကမများပေါင်းတင်လာတဲ့ဥစ္စာအပေလေးပါးကိုကိုယ်စီတတ်တဲ့သဘာဝတွေနဲ့ပေါင်းနေတာမသိကြဘူးဗျာအဲ့ဒီတော့ဘယ်ဟာတွေနဲ့ပေါင်းတင်ဆက်ဆံနေကြကြလဲဒကာဒကမများလူမိုက်ကြီးတွေနဲ့ပေါင်းနေကြတာသိကြရဲ့လားကဘာလာဇန်တရက်တက်ကပေါင်းတင်ဆက်ဆံလာလိုက်ကြတဲ့ဥစ္စာဒကာဒကမများမသိကြဘူးအဲ့ဒီတော့တချို့ပြောနေပြောတာရှိကြတယ်သံဃာဓမ္မများလူမိုက်ဆိုတာကတချို့ပြညာလူမိုက်ကြီးသာသိကြတယ်ပရမတ်လူမိုက်ကိုမသိကြဘူးပြညာလူမိုက်တော့ဘိစားတဲ့လူမပေါင်းနဲ့အရက်တော့တဲ့လူမပေါင်းနဲ့လူသတ်တဲ့လူမပေါင်းနဲ့ခိုးတဲ့လူမပေါင်းနဲ့ဓမြတိုက်တဲ့လူမပေါင်းနဲ့ပေါ်ကာတောင်းတဲ့လူမပေါင်းနဲ့သူများသာမယားကိုဖြစ်စည်းတဲ့ပုဂ္ဂိုလ်မပေါင်းနဲ့အဲ့ဒီလူအဲ့ဒီလူမိုက်သိနေပါတယ်ဗျာအဲ့ဒါပညာလူမိုက်ပါဗျအဲ့ဒီပညာလူမိုက်ဆိုတာကတော့ဓမြတိုက်နေတဲ့ပုဂ္ဂိုလ်မပေါင်းရင်ရှောင်သွားလို့ရနိုင်ပါတယ်ဗျာအရက်တော့နေတဲ့ပုဂ္ဂိုလ်အနာမသွားရင်ရှောင်သွားနိုင်ပါတယ်ဗျာသူများသာမယပြင်းမာနေတဲ့ပုဂ္ဂိုလ်ကိုရှောင်သွားရင်လွတ်ပါတယ်ဗျာလူသတ်နေတဲ့ပုဂ္ဂိုလ်ကိုမပေါင်းရင်ရှောင်ရင်လွတ်ပါတယ်ဗျာခဲကြီးတိုက်လွာလုပ်နေတဲ့ပုဂ္ဂိုလ်မပေါင်းရင်ရှောင်ရင်လွတ်ပါတယ်ဗျာအဲ့တော့အဲ့ဒါလူမိုက်ခေါ်မလားမဟုတ်ပါဘူးဗျာဖြစ်ပြီးပြည့်နေတဲ့သဘောတရားတွေပါဗျာအဲ့ဒါတချို့ကတော့ပရိယတ်တဲ့ပုဂ္ဂိုလ်တွေကအဲ့ဒါလူမိုက်လို့ခေါ်တယ်
အဲ့ဒီတော့တကယ်အစ်စ်လူမိုက်ကိုမသိရဘူးတရားတော်မှာများများစွာဘုရားကိုရောမြတ်ကြီးအထင်အရှားကြီးမင်္ဂလာတရားတော်မြတ်ကြီးဟောထားတာရှိပါတယ်ဗျာဘယ်ဟာဟောထားတယ်လဲအဲ့တော့ဥပဇင်ကလည်းစာမတက်လို့အဲ့ဒီစာလေးတော့တပုတ်တော့အဲတရားတော်မှာများအကြောင်းလေးပေါ်ပြအောင်ပါပေါ့လေအဲ့တော့မင်္ဂလာတရားတော်မြတ်ကြီးဘယ်လိုဟောထားလဲဘောရဝဗုဒ္ဓဩနာပါတဲ့ဘောရဝဗုဒ္ဓဩနာပါတဲ့နတ်သားဟောတာနော်လူဟောတာမဟုတ်ဘူးအဲတန်းကောက်အချိန်ခါမှာနတ်သားကိုမထင်မရှားနတ်သားကိုဟောတယ်အဲ့ဒါလည်းသူများပြောတာကြာလို့ဥပဇင်ကပြောရတာအဲသူများပြောလိုက်တော့ဥပဇင်ကသဘာဝပစ္စာမြင်နေတော့သိတယ်ဗျအဲ့တော့ဘောရဝဗုဒ္ဓဩနာပါဘာလနာလူမိုက်တို့ကိုယာတိဝနာသာအရှင်မမီဝဲမသိကာယချင်းစီလိကောင်လူမိုက်နဲ့မပေါင်းနဲ့တဲ့မြတ်စွာဘုရားကနတ်သားကိုဟောရတဲ့နတ်သားကဇာနီအဖေကြီးနေရှိထားတဲ့ပုဂ္ဂိုလ်ကြတော့ထိုးထွင်းကိုသိနိုင်လေလူတွေကမသိနိုင်ဘူးဇာအဖေကြီးမှမရပဲသမာဓိမှမရှိပဲဘယ်သိမလဲဒါကြောင့်မလို့မြတ်စွာဘုရားကိုတော်မြတ်ကြီးကနတ်သားကိုသန်းတော်အချိန်ခါမှာမထင်မရှားနတ်သားကိုဟောပါတယ်ဗျာဘောဓိဝါဗုဒ္ဓဩနာသာဘာလနာလူမိုက်တို့ကိုยาติวนาสะအရှင်မမီဝဲမသိกายခြင်းသီလီကောင်းဟောမသိကနေတယ်မမီဝဲနေတယ်မပေါင်းသိနေတယ်အဲ့တော့ပါဏိတာဏပညာရှိသောသူတို့ကိုยาပူဇာစအရှင်ပူဇော်ยาခြင်းသီလီကောင်းအဋ္ဌိရှိဤတဲ့ဧတဤသုံးပါးတော့တရားစီနဲ့ဥတ္တမမြတ်တယ်တဲ့မင်္ဂလာရှိတယ်တဲ့ဒွန်တင်နာသရိကနာဟိမှလေလောတဲ့မြတ်စွာဘုရားဟောပါလေဗျာသေသေးချာချာတရားကမာများလူမိုက်ဆိုတာဘယ်လူမိုက်လဲဘိစားတဲ့လူလူမိုက်မဟုတ်ပါဘူးဗျာလူသတ်နေတဲ့ပုဂ္ဂိုလ်လူမိုက်မဟုတ်ပါဘူးဗျာအရက်သောက်နေတဲ့ပုဂ္ဂိုလ်လူမိုက်မဟုတ်ပါဘူးဗျာဆဲကြီးတိုင်းွာလုံးနေတဲ့ပုဂ္ဂိုလ်လူမိုက်မဟုတ်ပါဘူးဗျာကစားနေတဲ့ပုဂ္ဂိုလ်ကလူမိုက်မဟုတ်ပါဘူးဗျာတကယ်အစ်စ်လူမိုက်ကသံတရာကြီးကိုဆွဲဆောင်ပြီးတော့အပယ်လေးပါးကိုပို့စေတတ်တဲ့သန္တရာရင်ရင်ကျော်မျောနေတဲ့လူမိုက်ကြီးနဲ့ပေါင်းပြီးတော့တသက်လုံးပေါင်းလာလိုက်ကြတာကဘာလာစန့်တရတဲ့ကအခုတည်းဒီမှာပေါင်းတင်လုံးပဲဘယ်ဟာဒီနဲ့ပေါင်းတင်ကြကလေးဒကာဒကမများလူမိုက်ကြီးလေးဦးနဲ့ပေါင်းတင်ကြတာမသိကြဘူးလို့ပေါင်းလိုက်ကြဘယ်လူမိုက်လဲလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီလူမိုက်ကြီးနဲ့ပေါင်းနေကြတာခွာနိုင်ကြရဲ့လားအဲ့ဒီတော့တရားဓမ္မများလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီတော့ဒီလူမိုက်ကြီးလေးဦးနဲ့ပေါင်းတင်ဆက်ဆံနေလိုက်ကြတာဒါကြောင့်မြတ်စွာဘုရားကိုရောမြတ်ကြီးကနတ်သားကိုအသိခန္ဓာတတ္တမှာလူမိုက်ကြီးလေးဦးရှိတယ်ဘယ်လူမိုက်ကြီးလဲလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီလူမိုက်ကြီးလေးဦးနဲ့မပေါင်းတင်နဲ့မဆက်ဆံနဲ့အဲ့ဒီလူမိုက်ကြီးလေးဦးကိုခွာလိုက်ပြီဆိုလို့ရှိရင်ပညာရှိတဲ့သုံးဦးနဲ့ပေါင်းလိုက်နိုင်မယ်။မြတ်စွာဘုရားကနတ်သားဟောလိုက်တယ်။နတ်သားကတခါတည်းသင်ရင်သုံးသလိုက်တော့ဇာနီအပင်ရှင်တွေရတော့ထိုးထွင်းသိတာပေါ့။ဩငါပေါင်းနေလိုက်တဲ့ဥစ္စာကဘာတွေနဲ့ပေါင်းတဲ့လောဘလူမိုက်နဲ့ဒေါသလူမိုက်နဲ့မောဟလူမိုက်နဲ့မာနလူမိုက်နဲ့ငါပေါင်းတင်ဆက်ဆံနေပါလားမျက်စီကလည်းလောဘလူမိုက်ရဲ့ဒေါသလူမိုက်ရဲ့မောဟလူမိုက်ပြမာနလူမိုက်ပါလားဟောသိသွားပြီအဲ့တော့နားကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားနှာခေါင်းကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားပါးစပ်ကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားကိုယ်အတွေ့ကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားမနောကလည်းလောဘလူမိုက်ဒေါသလူမိုက်တော့မောဟလူမိုက်ပါလားစကား6ပောက်ကအာယု6ပါလူမိုက်တွေနဲ့ပေါင်းနေတယ်သိကြမသိပါဘူးဗျာပညာလူမိုက်သာသိပါတယ်ဗျာစာတတ်တဲ့ပုဂ္ဂိုလ်တွေပညာလူမိုက်သာသိတယ်ပရမတ်လူမိုက်မသိပါဘူးဗျာပရမတ်လူမိုက်ကိုပေါင်းတဲ့ဆက်ဆံနေတာမြတ်စွာဘုရားကိုတော်မြတ်ကြည့်ဒါကြောင့်မလို့မင်္ဂလာတရားတော်မြတ်ကြီးနတ်သားဟောပါတယ်ဗျာလူတွေမဟောပါဘူးအဲ့ဒီတော့လူတွေသိဖို့ဟာကတော့တရားဓမ္မများအတိတ်ကာလတုန်းကဖယားဘောင်းအသင်ချေအနန္တပွင့်တော်လည်းဘယ်ဖယားနဲ့မှလည်းမမီခဲ့ဘူးရှင်ပစ္စေကဗုဒ္ဓတွေပွင့်သွားလည်းဘယ်ရှင်ပစ္စေကဗုဒ္ဓမှလည်းမမီကြဘူးယဟန္တာတွေပွင့်တယ်လည်းဘယ်ယဟန္တာမှလည်းမမီကြဘူးဘာကြောင့်မမီလဲတဲ့လူမိုက်တင်နဲ့ပေါင်းနေလို့ပါဗျာဘယ်လူမိုက်တင်လဲလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီလူမိုက်တင်နဲ့ပေါင်းအဲ့တော့မြတ်စွာဘုရားကိုရောမြတ်ကြီးကနတ်သားကိုဘယ်လိုဟောလိုက်တဲ့အသင်
အဲ့ဒီလူမိုက်ကိုခွာနိုင်တာကဘယ်တရားနဲ့ခွာရမလဲသတိပဋ္ဌာန်တရား၄ပါးရှိတဲ့ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်အမြဲတမ်းအသိထားရလိမ့်မယ်အဲ့ဒါအသိပြောလိုက်တယ်မြတ်စွာဘုရားသတိပဋ္ဌာန်တရား၄ပါးဟောလိုက်တဲ့အချိန်ကနတ်သားကတော့ဇာတိအဖေညီလေးရှိတော့အသိအမြဲတမ်းအသိတစ်လုံးအမြတ်ဆုံးဟောတော့အသိအမြဲတမ်းကတ်လိုက်တော့လောဘလူမိုက်ဒေါသလူမိုက်မဝင်နိုင်တော့ပါဗျာဘယ်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်တာကိုအသိအမြဲတမ်းမြတ်စီကလည်းအတိရှိသွားပြီဒါကြောင့်မလို့အတိတလုံးအများဆုံးလို့ဟောတာတော့အဲ့ဒီတော့မြတ်စီကလည်းအတိရှိသွားပြီနားကလည်းအတိရှိသွားပြီနှာခေါင်းကလည်းအတိရှိသွားပြီပါးစပ်ကလည်းအတိရှိသွားပြီကိုယ်အတွေ့ကလည်းအတိရှိသွားပြီမနှောကလည်းအတိရှိသွားပြီတကား၆ပောက်ကအာယုံ၆ပါအတိမကင်းတော့ပါဘူးဗျာအတိမကင်းတော့လောဘလူမိုက်လည်းမဝင်နိုင်တော့ဘူးလောဘလူမိုက်ကဲသောတာလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲတကားကြောက်ပေါက်ကမဝင်နိုင်တော့ဘူးအဲ့တော့ဒီလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်နဲ့ဖွာလိုက်တော့ဘယ်ဟာနဲ့ပေါင်းလိုက်ကြလေတဲ့စကားတကမများပါဏိတာနံပညာရှိသောသူတို့ကောရာပူဇာစအကျင့်ပူဇော်ရာသည်ဒီလေးကောင်အတ္တိစီအေတံဤသုံးပါသောတရားတွေနဲ့ဥတ္တမမြတ်တယ်မင်္ဂလာရှိတယ်တွန်တင်နာပါသည်ကနာဟိမှတ်လေတော့တဲ့အဲ့တော့လူမိုက်ကြီးတွေမျက်စိကလည်းမပေါင်းတော့ဘူးနားကလည်းမပေါင်းတော့ဘူးနှာခေါင်းကလည်းမပေါင်းတော့ဘူးပါးစပ်ကလည်းမပေါင်းတော့ဘူးကိုယ်အတွေ့ကလည်းမပေါင်းတော့ဘူးဘာနဲ့ပေါင်းလိုက်ကြလဲသီလရဲ့သမာဓိရဲ့ပညာရဲ့ပေါင်းလိုက်ပြီအသိရှိသွားတာကိုဒကာဒကာမများရဲ့အသိမရှိရင်ပေါင်းမှာပဲဗျာအဲ့ဒီတော့အသိရှိတဲ့မဟာသောတာပန်ကြီးများကတော့လောဘလူမိုက်လည်းခွာလိုက်ပြီဒေါသလူမိုက်လည်းခွာလိုက်ပြီမောဟလူမိုက်လည်းခွာလိုက်ပြီမာနလူမိုက်လည်းခွာလိုက်ပြီပညာရှိတဲ့သုံးဦးနဲ့သီလမဲ့ခင်ရဲ့သမာဓိမဲ့ခင်ရဲ့ပညာမဲ့ခင်ရဲ့မဲ့ခင်ရှစ်ပါးကိုမျက်စိကလည်းမျက်မှောက်ပြုတ်လိုက်ပြီနားကလည်းမျက်မှောက်ပြုတ်လိုက်ပြီနှာခေါင်းကလည်းမျက်မှောက်ပြုတ်လိုက်ပြီပါးစပ်ကလည်းမျက်မှောက်ပြုတ်လိုက်ပြီကိုယ်အတွေ့ကလည်းမျက်မှောက်ပြုတ်လိုက်ပြီမနှောကလည်းမျက်မှောက်ပြုတ်လိုက်ပြီမဲ့ခင်ရှစ်ပါးမျက်မှောက်ပြုတ်လိုက်ပါပြီဗျာပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလိုက်ပါပြီဗျာအဲ့ဒါပရမတ်နော်ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလိုက်တာဘယ်လိုသိလိုက်တလဲပညာရှိတာသိကြတာပါဗျာပရမတ်ကိုသိမသိပါဘူးဗျာအဲ့ဒီတော့မဟာကောတာဝန်ကြီးများကတော့မျက်စီကလည်းသီလပမာတိပညာမဲ့ခင်ရှစ်ပါးသစ္စာ၄ပါးမျက်မှောက်ပြုလိုက်ပါပြီဗျာနားကလည်းသီလမဲ့ခင်ရဲ့ပမာတိမဲ့ခင်ရဲ့ပညာမဲ့ခင်ရဲ့မဲ့ခင်ရှစ်ပါးမျက်မှောက်ပြုလိုက်ပါပြီဗျာနှာခေါင်းကရောသီလမဲ့ခင်ရဲ့သမာဓိမဲ့ခင်ရဲ့ပညာမဲ့ခင်ရဲ့မဲ့ခင်ရှစ်ပါးမျက်မှောက်ပြုလိုက်ပါပြီဗျာပါးစပ်ကရောသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်ရှစ်ပါးမျက်မှောက်ပြုလိုက်ဘာကြောင့်လဲတဲ့သမာဝါယမသမာတတိသမာသမာဓိမြတ်စွာဘုရားဟောထားတာကိုမင်္ဂလာတရားတော်မြတ်ကြီးပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလူမိုက်၄ဦးကိုခွာအဲ့တော့ဘောဓဝါဘုရားဥနာသာပါလနာလူမိုက်တော်ကိုရာသေဝနာစာအခြင်းမမီဝဲမသိကာယချင်းသီလိကောင်းနဲ့မသိကတော့ဘူးဗျာမျက်စီကလည်းမိမမမြင်ယောက်ျားမမြင်ဘူးဖို့သူတော်မမြင်ယသိမမြင်လောဘစိတ်ဒေါသစိတ်မောဟစိတ်မဖြစ်တော့ဘူးဘာကြောင့်မဖြစ်တယ်လဲတဲ့မိမယောက်ျားမမြင်တော့ပါဗျာအမှန်မြင်အမှန်သိလိုက်ပါပြီဗျာအတိတလုံးအများဆုံးကိုဟောထားပါတယ်ဗျာအဲ့ဒီတော့မျက်စီကလည်းအမှန်မြင်အမှန်သိလိုက်ပါပြီဗျာနားကလည်းအမှန်ကြားအမှန်သိလိုက်ပါပြီဗျာနှာခေါင်းကလည်းအမှန်နာအမှန်သိလိုက်ပါပြီဗျာ။ပါးစပ်ကလည်းအမှန်မြင်အမှန်သိလိုက်ပါပြီဗျာ။တကား၆ပောက်ကအာယု၆ပါး။သီလမဲ့ခင်၊သမာဓိမဲ့ခင်၊ပညာမဲ့ခင်။သမာဝါယမ၊သမာတတိ၊သမာသမာဓိ၃ပါးရသွား။အဲ့ဒီပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်ဖြင့်ပညာရှိတဲ့၃ဦးနဲ့သီလရဲ့၊သမာဓိရဲ့၊ပညာရဲ့၃ဦးနဲ့ပေါင်းလိုက်ပါပြီဗျာ။အဲလောဘတိဒေါသတိမောဟတိမာနတိလူမိုက်ကြီးလေးဦးခွာလိုက်ပါပြီဗျာ။အဲ့ဒီလူမိုက်ကြီးလေးဦးကိုခွာလိုက်တော့ဘယ်ပုဂ္ဂိုလ်နဲ့ပေါင်းလိုက်တယ်လဲတော့သီလရဲ့သမာဓိရဲ့ပညာရဲ့အဲ့ဒီသုံးခုနဲ့ပေါင်းလိုက်တယ်အဲမြတ်စွာဘုရားဟောထားတယ်ပါဏိတာနာပညာရှိသောသူတို့ကိုရာပူဇာသအကျင့်ပူဇော်အခြင်းသီလကောင်အတ္တိရှိတဲ့အေတံဤသုံးပါးတဲ့သုံးပါးဆိုတာကသီလသမာဓိပညာပါဗျာအေတံဤသုံးပါးသောတရားတွေနဲ့ဥတ္တမမြတ်တယ်မင်္ဂလာရှိတဲ့တွန်တင်နာပါသည်ကနာဟိမှတ်လေလောအဲ့ဒါပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းကြပါဗျာဒီသာသနာကြီးပြီးတဲ့အချိန်ခါမှာမိမိမောမောများတော့မနေကြပါနဲ့
ဒီသာသနာကြီးနဲ့များလွဲပြီးတော့သွားကြမယ်ဆိုလို့ရှင်ပြေတက္ကရကမများဖယားပေါင်းအတင်းချီအနန္တပွင့်တော်တဲ့အပေလေးပါးကထူးဆောင်နေကြရလိမ့်မယ်သာသနာကြီးစီပါတရားသားနဲ့မှမိတ်မော်ကြမယ်ဆိုရင်လူမိုက်ကြီးနဲ့ပေါင်းတဲ့ဆက်ဆံနေကြမယ်ဆိုလို့ရှင်ရောမျက်စိကလည်းတဏှာလောဘတိဒေါသတွေမောဟတွေနားကလည်းတဏှာလောဘတိဒေါသတွေမောဟတွေမာနတွေနှာခေါင်းကလည်းလောဘတိဒေါသတွေမောဟတွေမာနတွေပါဇတ်ကလည်းလောဘတိဒေါသတွေမောဟတွေမာနတွေကိုယ်အတွေ့ကလည်းလောဘတိဒေါသတွေမောဟတွေမာနတွေမနောကလည်းလောဘတိဒေါသတွေမောဟတွေမာနတွေဒီလူမိုက်ကြီးနဲ့ပေါင်းများနေကြပြီဆိုလို့ရှိရင်တရားတော်မများဖျားပေါင်းအစဉ်ချေအနန္တပွင့်တော်လဲအပယ်လေးပါးကလွတ်နိုင်မှာမဟုတ်တော့ဘူးပါကြောင့်မယ်လောဘတိနဲ့ဒေါသတိမောဟတိမာနတိနဲ့ပေါင်းနေလို့လူမိုက်ကြီးတိနဲ့ပေါင်းလို့အဲ့ဒီတော့အခုသာသနာတော်ကြီးမြည်တဲ့ချိန်ကမှပညာရှိတဲ့ပုဂ္ဂိုလ်နဲ့မဲ့ခင်ရှင်ပါနဲ့ပေါင်းတင်ရရင်တော့အမတန်ကောင်းပါလိမ့်မယ်ဗျာမျက်စီကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်နားကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်တကား၆ပောက်ကအာယုန်၆ပါသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးရနိုင်တဲ့တရားတွေလဲအဲ့တော့ကိုစိတ်ကိုစစ်ကြပါဗျာကိုစိတ်ကိုစရင်အတိဆုံးတရားတွေ့ပါလိမ့်မယ်ဗျာအဲ့တော့မျက်စီကလည်းအမှန်မြင်အမှန်သိလို့ပါဗျာနားကလည်းအမှန်ကြားအမှန်သိလိုက်လို့ပါဗျာဘာကြောင့်လဲမျက်စီကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်နားကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်နှာခေါင်းကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်ပါးစပ်ကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်ကိုယ်အတွေ့ကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်မနောကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်တကား၆ပောက်ကအာယု၆ပါးဟာဖြင့်ဝေယူပက်ခန္ဓာယဝေရဏခန္ဓာယသိဉ္ဇခန္ဓာယသင်္ခါရခန္ဓာယမနောဝိညာဉ်နဲ့ခန္ဓာယနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုတ်နာ၅ပါးဖြစ်ပြီးပြည့်နေတဲ့သဘောတရားပရမတ်ကိုမြင်နေပါပြီဗျာအဲ့ဒီလိုမြင်ပြီဆိုလို့ရှိရမျက်စီကလည်းသီလသမာဓိပညာပြည့်စုံပါရဗျာမဲ့ကရှစ်ပါးမျက်မှောက်ပြုပါရဗျာဘာကြောင့်မျက်မှောက်ပြုလဲတဲ့မိမမမြင်ယောက်ျားမမြင်လို့ပါဗျာကိလေသာလောဘမရှိလို့ပါဗျာဒေါသမရှိလို့ပါဗျာမောဟမရှိလို့မာနမရှိလို့ပါဗျာမြင်တာကအမှန်မြင်အမှန်သိနေပါရဗျာစားတဲ့ကအမြင်မျိုးမဟုတ်ပါဘူးဗျာခန္ဓာမှာရှားထားတဲ့တရားသဘာဝသစ္စာပါဗျာအဲ့ဒီလိုမြင်ပြီဆိုလို့ရှိရင်ဒကာဒကမများမျက်စီကလည်းသမဝါယမသမတတိသမသမာဓိသုံးပါရသွားပြီအဲ့ဒီတော့မြတ်စွာဘုရားကိုတော်မြတ်ကြီးကအသည့်တလုံးအများဆုံးလို့ဒီလိုဟောထားတယ်ဘယ်လိုသိကြမလဲအမှားကိုသိကြမလားအမှန်ကိုသိကြမလားမျက်စိနဲ့မြင်လိုက်တဲ့အချိန်ကမှမိမကိုမြင်လို့မိမကိုသိကြမလားယောက်ျားမြင်လို့ယောက်ျားကိုသိကြမလားခွေးကိုမြင်လို့ခွေးကိုသိကြမလားနှွားကိုမြင်လို့နှွားကိုသိကြမလားရေတွေမြင်လို့ရေတွေသိကြမလားတောတွေမြင်လို့တောတွေသိကြမလားဒီလိုအမြင်ဒီလိုအတိကတော့ပညာအမြင်အပယ်သွားပါလိမ့်မယ်ဗျာ။ဒါအကျိမ့်သေးတယ်ကျိမ့်သေးတယ်။ဟဲ့။ဒီအတိတွေဒီအမြင်တွေအဲ့ဒီတော့အရိယာများမဟာပောတာဝန်တို့မြင်တဲ့အမြင်ကတော့မျက်စီကလည်းဝေရณะခန္ဓာရဲ့သင်္ညက်ခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့နံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးတထတိပြတထတိချုပ်တဲ့သဘောတရားကိုမြင်နေပါလေဗျာ။ဒုက္ခသစ္စာကြီးမြင်ပါလေဗျာ။အဲ့ဒီလိုမြင်နေပါလေဗျာအဲ့ဒီလိုမြင်တော့မြတ်စွာဘုရားကိုတော်မြတ်ကြီးကသီလသမာဓိပညာသီလလုံးမှသာလဲသမာဓိပြီးမယ်သမာဓိပြီးမှသာလဲပညာဖြစ်မယ်အဲ့ဒီတော့အသိရှိနေတဲ့ပုဂ္ဂိုလ်ကြတော့မျက်စိတကားလည်းပိတ်လိုက်ပါပြီဗျာနားတကားလည်းပိတ်လိုက်ပါပြီဗျာနှာခေါင်းတကားလည်းပိတ်လိုက်ပါပြီဗျာပါးစပ်တကားလည်းပိတ်လိုက်ပါပြီဗျာကိုယ်တကားလည်းပိတ်လိုက်ပါပြီဗျာမနောတကားလည်းပိတ်လိုက်ပါပြီဗျာတကား၆ပောက်ကဘီလာတကားကြီးပောက်ခလိုက်တယ်ဓလဝါကြီးချတာဘယ်ဓလဝါနေတဲ့သရီပဋ္ဌာန်တရား၄ပါးနဲ့လိုက်တယ်ကာယသရီပဋ္ဌာန်ရယ်ဝေဒနာသရီပဋ္ဌာန်ရယ်စိတ်တသရီပဋ္ဌာန်ရယ်ဓမ္မသရီပဋ္ဌာန်ရယ်ဟောသရီပဋ္ဌာန်တရား၄ပါးနဲ့အတိအမြဲတမ်းကတ်နေတော့ဩမျက်စီနဲ့အထင်နဲ့ပေါင်းစုံလိုက်တဲ့အချိန်ကသမာဝါယမသမာတတိသမာသမာဓိ၃ပါးရတာအဲ၃ပါးရတာတော့မျက်စီနဲ့မြင်လိုက်တာအတိအမြဲတမ်းပြစ်စုံပါဏာယုတ်ကိုအာယုံအမြဲတမ်းပြုတ်ထားတာသမာဝါယမပါဗျာအာယုံပြုတ်နေတာပဲတကားကိုဘိလတကားကြီးပိတ်ပြီးတော့တကားဇလဝါကစောက်ဘယ်လိုစောက်လဲမျက်စီနဲ့အကြောင်းအာတယောစွာတိုက်ခိုင်မယ်နားနဲ့အကြောင်းအာတယောစွာတိုက်ခိုင်မယ်နှာခေါင်းနဲ့အကြောင်းအာတယောစွာအနံ့နဲ့တိုက်ခိုင်မယ်ပါးစပ်နဲ့တိုက်ခိုင်မယ်ကိုယ်အတွေ့နဲ့တိုက်ခိုင်မယ်မနောနဲ့တိုက်ခိုင်မယ်
တကား6ပေါက်ကအာယုံကအာယုံဆောင်နေအကြောင်းအားလျောသွားပြစ်စုံပါဏယုံတိုက်ခိုက်လိုက်တဲ့အချိန်ကမှာအာယုံလေးပြုတ်လာလိုက်တာသမာဝါယမမျက်စိနဲ့တိုက်ခိုက်လိုက်တဲ့အခါအတိကလိုက်တာသမာတတိဟောသမာဝါယမသမာတတိသမာသမာတိဖြစ်တာပြက်တာကိုသိလိုက်တာကသမာသမာတိဟောမျက်စိကလည်းသမာဝါယမသမာတတိသမာသမာတိဟောသုံးပါသဒ္ဒဝါကြီးစတာအဲ့ဒီတော့မျက်စိနဲ့တိုက်ခိုက်လိုက်တဲ့အချိန်ကမှလည်းအတိအမြဲတမ်းရှိနေပါပြီဘယ်လိုရှိနေကြလဲသမာဝါယမရဲ့သမာတတိရဲ့သမာသမာတိရဲ့တကားကြီးပိတ်လိုက်ပြီဘယ်လိုပိတ်လိုက်ကြလဲတကားပိတ်လိုက်တော့တလဝံချတာတော့သီလမဲ့ခင်နဲ့လုံးနေမိမမြင်လို့သီလလုံးမမလားဘယ်တော့မှမလုံးအဲ့ဒီတော့မြတ်စွာဘုရားဝိနည်းသိက္ခာပုဒ်ဟာဖြင့်229ကျွဲသောသိက္ခာပုဒ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးမှနိုင်တာတို့မဟာသောတာပန်ကြီးမှနိုင်ပါတယ်ဗျာပုရုษေမနိုင်ပါဘူးဗျာအဲ့ဒီတော့မဟာသောတာပန်ကြီးကတော့မြတ်စွာဘုရားဝိနည်းသိက္ခာပုဒ်229ကျွဲသောသိက္ခာပုဒ်သာလုံပြီးသားဖြစ်နေပါလုံပြီးသားဖြစ်နေပါရဲ့ဗျာလုံပြီးတော့ထိနေရတဲ့သီလမဟုတ်ပါဘူးဗျာဝိပဿနာဉာဏ်ပညာမြင်ပညာသိအမှန်မြင်အမှန်သိပါပြီဗျာအမှန်မြင်လို့အမှန်သိလို့သီလလုံပါရဲ့ဗျာသီလလုံမှစိတ်ကလေးကြီးပါရဲ့ဗျာစိတ်ကလေးကြီးမှပညာမြင်ပညာသိပါရဲ့ဗျာအဲ့ဒီတော့မျက်စိကလည်းအမှန်မြင်အမှန်သိလိုက်တော့တကားကြီးပိတ်ထားလိုက်ပါပြီဗျာဘိလတကားကြီးပေါက်ခလိုက်ပြီအဲ့ဒီတော့ဒလဝံချထားလိုက်တော့လူမိုက်စီလေးဦးလည်းမျက်စီကလည်းမဝဲနိုင်တော့ဘူးနားကလည်းအဆောင်ထားလိုက်ပြီဘိလတကားကြီးပြေးလိုက်တော့နားကလည်းလူမိုက်စီလေးဦးမဝဲနိုင်တော့ဘူးနှာခေါင်းကလည်းလူမိုက်စီလေးဦးမဝဲနိုင်တော့ဘူးပါးစပ်ကလည်းလူမိုက်စီလေးဦးမဝဲနိုင်တော့ဘူးကိုယ်အတွေ့ကလည်းလူမိုက်စီလေးဦးမဝဲနိုင်တော့ဘူးမနှောကလည်းလူမိုက်စီလေးဦးမဝဲနိုင်တော့ဘူးဘယ်ဝဲနိုင်တော့မလဲဗျာတကားစကားကြီးစောင့်ထားတဲ့ပိလာစကားကြီးပိတ်ပြီးတော့စကားတဲ့ဇလဝံ၃ယောက်ကြီးချထားတယ်။သမာဝါယမရယ်၊သမာတတိရယ်၊သမာသမာတိရယ်၊ကာယသတိပဋ္ဌာန်ရယ်၊ဝေဒနာသတိပဋ္ဌာန်ရယ်၊စိတ်သာသတိပဋ္ဌာန်ရယ်၊ဓမ္မာသတိပဋ္ဌာန်ရယ်ဟောစကားစောင့်ထားတာ။ဘယ်ဝင်နိုင်တော့မလဲ။တခါတည်းကိုပဏိတိဟိုတန်းဓာတ်ချုပ်စောင့်နေတယ်လို့ပေါ့ဗျာ။ဟိုတန်းအချုပ်သားတွေကိုစောင့်ပြီးတော့တခါတည်းမထွက်ရဘူးဆိုပြီးတော့စောင့်ထားတာ။အဲဘုရားလည်းအပြင်ကရန်သူမလာရအောင်သဘုံမလာရအောင်ဆိုပြီးတော့တခါတည်းကိုသနတ်ကြီးနဲ့စောင့်နေတယ်လို့ပေါ့ဗျာအရိယာများလည်းဒီလိုစောင့်နေပါလေဗျာပလိတ်တွေစထားတယ်လို့ပါပဲဗျာစစ်သားတွေစထားတယ်လို့ပါပဲဗျာတကား6ပေါက်ကအာယု6ပါးဟာကိုပြိလာတကားကြီးပေါက်ခပြီးတော့အဲသနတ်ကြီးချမ်းပြီးစောင့်နေတယ်လို့ပါပဲဗျာအရိယာများကအဲ့ဒီတော့တကား6ပေါက်ကအာယု6ပါးဟာပြန်တကားတကမများပြိလာတကားကြီးပိတ်ထားပြီးဆိုလို့ရှိရင်ပြန်တကားတကမများလောဘလူမိုက်ကြီးလည်းမလာတော့ဘူးဒေါသလူမိုက်ကြီးလည်းမလာတော့ဘူးမောဟလူမိုက်ကြီးလည်းမလာတော့ဘူးမာနလူမိုက်ကြီးလည်းမလာတော့ဘူးတကားတကားမာများတကား6ပေါက်ကအာယုံ6ပါးဘိလတကားကြီးကိုပွင့်ထားပြီဆိုရင်လောဘလူမိုက်ကလည်းဝင်လာလိမ့်မယ်ဒေါသလူမိုက်လည်းဝင်လိမ့်မယ်မောဟလူမိုက်လည်းဝင်လိမ့်မယ်မာနလူမိုက်လည်းဝင်လိမ့်မယ်ဝင်လာပြီဆိုလို့ရှိရင်စီးတဲ့ပစ္စည်းလေးတွေတကားမကြီးတို့ကိုယ်တကားကြီးတို့ကုန်သွားလိမ့်မယ်သိရဲ့ပုံလေးမယ်။ဘာကြောင့်လဲတဲ့။ကိုပစ္စည်းလေးကိုလုံအောင်မထားဘူး။ကိုပစ္စည်းလေးကိုလုံအောင်မထားတော့ဓမြဝင်တိုက်လိုက်ပြီဆိုရင်ပြေလောဘလူလောဘဓမြတွေဒေါသဓမြတွေမောဟဓမြတွေမာနဓမြတွေတကား6ပေါက်ကအာယု6ပါးကဓလကြီးကြီးဝင်ပြီးတိုက်နေတာဘယ်လိုမှမသိကြဘူး။အဲ့ဒီတော့တကားတကမာများတကား6ပေါက်ကအာယုံ6ပါးဟာပြန်တကားတွေဖွင့်ထားကြမယ်ဆိုလို့ရှိရင်ရှိတဲ့ပစ္စည်းလေးတွေကုန်ရလိမ့်မယ်ရှိတဲ့ပစ္စည်းလေးကုန်ပြီဆိုလို့ရှိရင်ပြန်အမွဲကြီးမွဲကြတော့မယ်ဘယ်အမွဲလဲတဲ့တကားတော်မများပညာပြောပါပရမပေါ့ပါပါဗျာရှိတဲ့ပစ္စည်းလေးတွေဘာလဲတဲ့တကားတော်မများအခုကတည်းကသီလာဓိသမာဓိပညာတွေပြည့်စုံအောင်လုပ်ရင်တော့မလောက်လို့ရှိရင်ပြန်တကား6ပေါက်ကဘိဓာတကားတွေကိုပေါ့ဖွင့်ထားပြီဆိုလို့ရှိရင်ပြန်လောဘတိလောဘဓမ္မာတိဒေါသဓမ္မာတိမောဟဓမ္မာတိမာနဓမ္မာတိတကား6ပေါက်ကဝင်ပြီးတကားတကြိုက်လိုက်ပြီဆိုပစ္စည်းတွေပုံပါလိမ့်မယ်ဗျာပစ္စည်းတွေပုံပြီးဆိုရင်အမတန်ဆင်းရဲလပါလိမ့်မယ်ဗျာအပယ်လေးပါဆင်းပြီးတော့တနည်းသာနေပိတ်ကြားရင်းနေရည်ဒီခံရရပါလိမ့်မယ်ဗျာ။ဘာကြောင့်လဲတဲ့ဓမြဝင်တိုက်လို့ရှိတဲ့ပစ္စည်းတွေကုန်သွားပြီ။အဲ့ဒီတော့ဒကာဒကမများဒကာ6ပေါက်ကအာယု6ပါအတိမကင်းညာနဲ့သာသနာကြီးပြီးတဲ့အချိန်က
就是啊比如啊这个家这个这个妈妈这样能弄嘛这么这么啊都给不过的这个茶的啊被你把握把这样的没地方没地方没地方哎比如这个这个妈妈这个小宝哥啊用小宝哥这啊这啊你也让大家呀里面啊这起码大点这个话茶茶呀里面把你压下去哎这大点把你给他下手嘛啊手个妈的造你的路这个装茶家呀里面白路啊装茶家呀里面你也几个了嘎呀这里边唱也为了那这里边唱也谁家这里边唱这妈这里边唱这里边唱你把干你把家年纪个了，他妈娃的嘛，他妈的地，他妈他妈的走嘛，也好，阿弟阿妹让干你爸爸，哎着，年做培养做着年纪个，阿弟在农阿年送路好茶话的呀，哎里着，这个这个妈年过岁大过岁家着，我都年纪个阿亲年放松来接亲个，阿妈年路阿妈地来的啦，阿妈年路阿妈地来的啦，过岁大过岁家都年表不么老老不，八九岁。我这个这嘛，阿曼的呀呀里面，阿弥那阿弥那罗巴啦、多达啦、摩哈啦，哎里头，那个那个嘛呀，罗巴也多达也摩哈也曼那也是啦，罗巴阿将的呀，西路西人多达嘞、巴达嘞、摩哈嘞、巴达嘞、曼那嘞、巴达嘞，哎里头，年纪呢阿些呢，放松来些些个，有那年年年的个烧茶饮茶，嘛茶路时间偏年纪呢阿曼年来几多些，没嘛也要家也几多年来几多路些，老板路买问那边，老板路买给多大路买也摩哈路买给曼那路买的香，咱那香你问了，哎，问来的，咱们家来的欧米，哎了，那个那个妈呀，阿弟嘛给年年多，阿弟细也阿弟的路阿们家走路好茶的，哎了。阿弟没事的，包括阿兄弟兄弟了没？八江路来了，哎着，你说不呀？阿弟这龙阿弥送走了，哎着，阿弟这龙阿弥送路好茶的，哎着，白路谁家么嘞？阿兄弟阿弥给放心呀，哎着，阿兄弟阿弥给阿弟这龙阿弥送，阿弟是阿弥家里面，阿弟没事人兄弟这样子家里面，哎着，阿弟。是人家的这样子的，哎，你说阿兄呢？阿弥陀这个妈子都不帮忙，谁要你阿如耶？谁要你做人？我的头脑进来没有？我的头脑进来，比如说是阿爷的，他头脑来的，阿爷的姑娘，比如说阿弥陀爷的，阿弥陀哪里？他头脑呢？阿弥陀你比如这个这个妈子，阿爷兄弟比如说阿兄弟兄弟了没？哎，你说这个这个妈子。有那绵绵绵，有那这样的，其他别他这样的，五八站有过这样的。阿公，这个这个妈咪阿妈弄啥啥，中了吧？伢给说这样，路也路，这哪点啥？阿这旮旯中个站那住宿干的，这那住宿干的，包那住宿干的，这干的叫不了阿公，阿弄啥啥？中了吧？伢给说这样，路也路，这哪边？阿公路偏的，阿人来没去的的，阿那个旮旯家里出了几件票。这个这个妈妈那屁股端来呢为啥呢压力所以俺们从这压压力俺们嘎嘎拉压力所以俺们离把俺们亲压力所以俺们的兄弟的朝鲜那个总统我们要抓的哎你说俺兄弟俺们哥多加味道，这个这个方面，阿弟在弄，阿娘送弄好茶的，哎，味道，你这个呢，阿弟呢，阿弟呢，对呀的，阿弟呢，面呀的呢，哪个呢，阿弟呢，家呀的呢，那高哪的，阿弟呢，哪呀的呢，不咋个的，阿弟里呢，啥家呀的呢，我阿对个的，阿弟里呢，谁家呀的呢，么哪个的，阿弟里呢，谁家呀的呢？这个小宝哥阿有小宝哈的，阿弟阿年长差的作业，阿弟的龙阿年从伢家里面，阿弟给你们做阿兄兄伢里面，阿弟到阿弟么给伢里头，这个这个妈呀，年纪个嘞，阿弟个来家，哪个嘞，阿弟个来家，白露个家么嘞？年岁的，伢岁的，男岁的，啥岁的，几岁的，几岁的？这个小宝哥阿有小宝哈的。阿年啦，阿弟弟你的婆婆的家，马哈多家把你伢个着，白露弟你的祖妈，咱老王你恰恰着在别了这个人搞白家着，阿弟弟你的婆婆的年哪里弟来的，年哪里别多啦弟来的，家哪里弟来的，家哪别多啦弟来的，年呢阿婆嘛嘞，年呢都么大马步，年哪里弟用的弟的，哪个弟母的为弟的。年哪里地来的？年哪别说了地来的？
ကြားတာလေးသိလိုက်တယ်ကြားတာပြတ်သွားတာသိလိုက်တယ်နာနာလေးသိုံလေးသိလိုက်တယ်နာနာပြတ်သွားတာသိလိုက်တယ်စားတာလေးသိုံသိလိုက်တယ်စားတာပြတ်သွားတာသိလိုက်တယ်ထီတာလေးသိုံလေးသိလိုက်တယ်ထီတာပြတ်သွားတာသိလိုက်တယ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့သင်္ခါသိလိုက်တယ်သိပြီးပြတ်သွားတာသိလိုက်တယ်အဲဒီလိုမြတ်စွာဘုရားကိုရောင်မြတ်ကြီးကအတိတလုံးအများဆုံးလို့ဟောတာတဲ့အဲ့ဒီတော့မဟာသောတာပန်ကြီးများတော့အတိတလုံးအများဆုံးရသွားပြီအမြဲတမ်းအသိရှိနေပြီမျက်စီကလည်းအသိရှိပြီနားကလည်းအသိရှိပြီနှာခေါင်းကလည်းအသိရှိပြီပါးစပ်ကလည်းအသိရှိပြီကိုယ်အတွေ့ကလည်းအသိရှိပြီမနှောကလည်းအသိရှိပြီအဲ့ဒီမဟာသောတာပန်ကြီးကတော့အတိတလုံးအများဆုံးတရားရပါပြီဗျာဘာကြောင့်လဲမြတ်စွာဘုရားဟောထားတဲ့တရားကားဖြင့်ကာယသတိပဋ္ဌာန်ကာယ ानु ဘာသနာကာယသတိပဋ္ဌာန်ကာယ ानु ဘာသနာဆိုတာသောတာပန်များရတာပါဗျာဝေရဏသတိပဋ္ဌာန်ဝေဒနာ ानु ဘာသနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ဘာသနာဆိုတာသရာကမှာဗျာစိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ဘာသနာတချို့ပြောနေပြောတာရှိတယ်တို့တော့စိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ဘာသနာပါဗျာတဲ့စိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ဘာသနာဆိုတာဒကာဒကမများနတ်တွေတော့ရှုနိုင်ရဲ့အနာအခုလူပြေကပုံပေါ်ရကြပြီဆိုလို့ရှိရင်ပြအနာဂတ်ကြီးဒီလိုရှိရင်ပြစိတ်ဓာတ်တိကံစိတ်ဓာတ်ဥပါဒနာရှုနိုင်လေအခုပုံပေါ်တွေကပြမြင်ပြီးပြကြပြီပြဒါစိတ်ဓာတ်တိကံစိတ်ဓာတ်ဥပါဒနာခေါ်လို့ခေါ်အမှားကြီးခေါ်နေပါကြာအမှားကြီးမြင်နေပါကြာအဲဒီတော့ဒကာဒကမများမဟာသောတာပန်ကြီးများကတော့မြတ်စွာဘုရားဟောထားတဲ့တရားကပြကာယတိကံကာယ ानु ပါဒနာသမထနဲ့ဝိပါဒနာသမာဓိနဲ့ပညာဟောသီလသမာဓိပညာဘာကြောင့်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာလေတရားဓမ္မများခန္ဓာကိုယ်ဟာဖောက်ပြန်လာတဲ့သဘာဝသစ္စာတွေအကြကြီးနေပါတဲ့တင်နာပေါ်ရောတင်နာလေးသိလိုက်ကြတင်နာပြတ်သွားတာသိလိုက်ကြတောင်းနာပေါ်ရောတောင်းနာသိလိုက်ကြတောင်းနာပြတ်သွားတာသိလိုက်ကြထုံနာပေါ်ရောထုံနာသိလိုက်ကြထုံနာပြတ်သွားတာသိလိုက်ကြကြိုက်တာပေါ်ကြိုက်တာသိလိုက်ကြကြိုက်တာပြတ်သွားတာသိလိုက်ကြဓာကြီးနေပါသူ့တက်ကလူတက်နေတဲ့ရုံနာကိုဖြစ်တာနဲ့ပြတ်တာနဲ့ဖြစ်တာနဲ့ပြတ်တာနဲ့အစ္ဆကသဏ္ဍာန်ကဓာကြီးနေပါဖောက်ပြန်တဲ့ဥစ္စာတင်းတယ်လို့လည်းမသတ်မှတ်တော်ဘူးအဲဖြစ်ပြီးပြက်တဲ့သဘောတရားပဲသိတော်တယ်အဲဒီလိုသိပြီဆိုရင်အပြင်အာရဏကြပြန်တော့လည်းတကား၆ပေါက်ကအာယု၆ပါးဟာဒုက္ခဝေဒနာကြပြန်တော့လည်းဖြစ်တာနဲ့ပြက်တာနဲ့ဒါပဲသိတော်တယ်အဲဒီလိုသိပြီဆိုရင်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပါပြီဗျာအဲဒါဘယ်လိုကာယသတိပဋ္ဌာန်ကာယ ानु ပါဒနာလဲခန္ဓာကိုယ်ဓာတ်ကြီးတွေပါဖောက်ပြန်လာလို့ခဏပြက်ခဏပြက်တာမြင်တော့လည်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာမြတ်စီနဲ့မြင်လိုက်တဲ့အချိန်ကသိယုံလေးသိလိုက်တာကကာယသတိပဋ္ဌာန်သိတာလေးပြက်သွားတာသိလိုက်တာကာယ ानु ဘာသနာကြားတာလေးသိလိုက်တာကကာယသတိပဋ္ဌာန်ကြားတာလေးပြက်သွားတာသိလိုက်တာကာယ ानु ဘာသနာနာနာလေးသိလိုက်တာကကာယသတိပဋ္ဌာန်နာနာလေးပြက်သွားတာသိလိုက်တာကာယ ानु ဘာသနာစားတာလေးသိလိုက်တာကကာယသတိပဋ္ဌာန်စားတာလေးပြက်သွားတာသိလိုက်တာကာယ ानु ဘာသနာထီတာလေးသိလိုက်တာကာယသတိပဋ္ဌာန်ထီတာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာသိစိတ်ကလေးသိလိုက်တာကာယသတိပဋ္ဌာန်သိစိတ်ကလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထလည်းဝိပါဒနာလည်းတချို့သမထလည်းသမထလည်းသမထမှမသိဝိပါဒနာလည်းဝိပါဒနာမှမသိတောင်းတရားရှိပြီးငင်းလိုက်ကြတာဒီတော်ပြောတောင်းပြောနဲ့အဲသမထဆိုတာကပါလဲအဲဝိပဿနာဆိုတာပါလေခုနကတည်းကကာယသတိပဋ္ဌာန်ကာယ ानु ပါဒနာမြင်တာသိလိုက်တာကသမထမြင်တာပြက်သွားတာသိလိုက်တာဝိပဿနာကြားတာလေးသိလိုက်တာကသမထကြားတာလေးပြက်သွားတာသိလိုက်တာဝိပဿနာနာနာသိလိုက်တာသမထနာနာပြက်သွားတာသိလိုက်တာဝိပဿနာစားတာလေးသိလိုက်တာကသမထစားတာလေးပြက်သွားတာသိလိုက်တာဝိပဿနာထိတာလေးသိလိုက်တာသမထသီတာလေးပြက်သွားတာသိလိုက်တာဝိပါဒနာသိစိတ်ကလေးသိလိုက်တာကသမထသိစိတ်ကလေးပြက်သွားတာသိလိုက်တာဝိပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပါဒနာသမာဓိနဲ့ပညာမြင်တာသိလိုက်တာကသမာဓိမြင်တာဉာဏ်ရုပ်နှစ်ပါးတထာတိပြည့်ပြီတထာတိချုပ်သွားတာသိလိုက်တာကဝိဇ္ဇာပညာကြားတာလေးသိလိုက်တာကသမာဓိကြားတာလေးပြက်သွားတာသိလိုက်တာကဝိဇ္ဇာပညာနာနာသိလိုက်တာကသမာဓိနာနာပြက်သွားတာသိလိုက်တာကဝိဇ္ဇာပညာစားတာလေးသိလိုက်တာကသမာဓိစားတာလေးပြက်သွားတာသိလိုက်တာကဝိဇ္ဇာပညာထိတာလေးသိလိုက်တာကသမာဓိထိတာလေးပြက်သွားတာသိလိုက်တာကဝိဇ္ဇာပညာ
ตีไสคะเลตีไล่ถ่ากะตมะรีตีไสคะเลเป็ดตวาระตีไล่ถ่ากะวิสสาปัญญากายาตริปัฏฐังกายานุปัสสนาตมะฐะเนี่ยวิปัสสนาตมะรีเนี่ยปัญญาอ๋อตวยนี่บาเนี่ยเอ้ปัญญาปรมัตถ์น่ะผู้ตักวาดอ๋อปัญญากะดาปรมัตถ์กะดาตีไล่ถ่ากะปัญญาเป็ดตวาระสโกตยาดิตีไล่ถ่ากะปรมัตถ์ปัญญาเนี่ยปรมัตถ์น่ะผู้ตักตีวาระเนาะอ๋ออลกาติรามุบ่บ่ยาอมันนี่อมันติดาบาเนี่ย ไอ้တော့ဒကာဒကာမများဒီလိုသိလိုက်ပြီဆိုရင်ကာယသတိပဋ္ဌာန်အဲတမာတိနဲ့ပညာအဲ့ဒီလိုသိသွားပြီဆိုမျက်စိကလည်းပညာရှိတဲ့ပုဂ္ဂိုလ်နဲ့သီလမဲခဲ့အောင်တမာတိမဲခဲ့ပညာမဲခဲ့နဲ့ပေါင်းလိုက်ပါပြီညာဒကာနဲ့ကော့ပိလိုက်ပါပြီညာအဲ့ဒီတော့မျက်စိတကနားတကနှာခေါင်းတကပါးစားတကကိုယ်တက มโนตกะเอดีโลตกะเป็ดเป็ดปกโกจะไปโซยมหาโตตาบาลีบาเปียมหาโตตาบาลีมาตาเนี่ยญาณสวาพยาฮ้อจาทาเด้ไตขาพุทธะเปวินิไตขาพุทธะ227ตัวโตไตขาพุทธะ9บาเปียลุ่มไถเนี่ยตีละหมอกูลุ่มมีซาผิดเด้ตีละบาเปียเอดีตีละมาตาเนี่ยบาตีละนี่อินทรีย์อ่ะสังวรตีละ အဲ့ဒီသီလမှာနိဗ္ဗာန်သွားပါတယ်ဗျာ။တမာရိကဘယ်ဟာလဲတဲ့။ယုံနာမဟုတ်ဘူး၊တီးနေတဲ့တမာရိပါဗျာ။ပညာကဘယ်ဟာလဲတဲ့။ပြစ်ထားပြီးပြက်ထားပြီးမပိုင်တဲ့တရား၊အဆုမရတရား၊နာနဲ့ယုံနဲ့တစ္ဆတ်ကြီးပြစ်တစ္ဆတ်ကြီးပြက်သွားတဲ့သဘောတရား၊ဒါတွေကိုသိနေတာကပညာပါဗျာ။အဲခန္ဓာကိုယ်ကရှာထားတဲ့တရားဟာဖြင့်မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတက တကားချောက်ပေါက်ကမြတ်စွာဘုရားဟောထားတဲ့တရားကားပြန်မင်္ဂလာတရားတော်များကြီးအပြင်ဘောရဝဘုဒ္ဓဩနာသာဘာလနာလူမိုက်သူကိုရာအတိဝနာစအခြင်းမမေဝဲမသိကာယခြင်းသီလေကောင်းနဲ့ဘာနိတာနာပညာရှိသောသူတို့ကိုရာပူဇာစအခြင်းပူဇော်ရာခြင်းသီလေကောင်းအထင်ရှိဧတံဤသုံးပါးသောတရားသည်နှင့်ဥတ္တမမြတ်တဲ့မင်္ဂလာရှိတဲ့တွင်တင်နာသာဒီကနာဟိပါလီတော်တဲ့ပညာရှိတဲ့သုံးနဲ့ ပေါင်းလိုက်ပါပြီတရားဓမ္မများအဲ့ဒီတော့ဒီညဘုရားမှာဒီတခါပဲဒီတခါမရကြနဲ့သင်္ကားညကြတော့ပေါ်တာပန်သဘာကအနာကအဖတ်တမဲ့ဒီအောင်ကိုအနည်းနည်းအသိလေးပြည့်ညက်ဒီပရမတ်ဒီအဲ့လက်သင်္ကားညကြတော့ခွဲတော့မယ်အခုတော့ဒီညဘုမှာလူမိုက်ကြီးလေးဦးနဲ့ခွာတဲ့မဲ့ခင်ရှင်ပါတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အာနိသင်္ကြန်ကြောင့်အခုလာရောက်တဲ့တရားဓမ္မများသံဃာတော်များများ မြတ်စွာဘုရားသာသနာတော်ကြီးမိတဲ့အချိန်ကသမထဝိပဿနာတရားပညာအားထုတ်နိုင်ရပြီးတော့မျက်စိရဲ့နားရဲ့နှာခေါင်းရဲ့ပါးစပ်ရဲ့ကိုယ်အတွေ့ရဲ့မနှော့ရဲ့သီလမေခင်သမာဓိမေခင်ပညာမေခင်မေခင်ရှင်းပါမျက်မှောက်ပြုပြီးတော့ဘီလာတကာကြီးတော့ပိနိုင်နိုင်ရပါစေကုန်တော်တည်း